ဟေးယောအလုံးပဲမင်္ဂလာပါကဲကျွန်တော်တို့ဒီနေ့တော့ February 17ရက်နေ့ရက်မနက်ပိုင်းအထူးသတင်းများကိုကျွန်တော်ကလူရင်းတုံနဲ့ပထမဆုံးတင်ဆက်တော့မှာဖြစ်ပါတယ်ပြီးမှနောက်ဗီဒီယိုလေးတွေကြည့်ရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့စကြရအောင်ပကူတိုင်ရဲ့ကြီးမြို့ရှိခလာယခွန်တုံတရင်ကိုတိုက်ခိုက်သိမ်းပိတ်ပြီးလက်နက်ခဲယများသိမ်းစီကစခန်းကိုမိရှုဖျက်ဆီးတယ်လို့သိရှိရပါတယ်ကောင်းလိုက်တဲ့တင်နောက်တင်စကိုင်းတိုင်းဘူတလီမြို့ဘူချောက်ကျေးရောက်ရှိ၌စက်ကျေးကောက်နေသောစစ်သားများကိုဘုံကျေးတိုက်ခိုက်ကစစ်ကွေးနှကောင်တည်ဆုံသည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့တင်နောက်တင်စကိုင်းတိုင်းဆွေဘူးမြို့နယ်ဇီးဖြိုကုန်းပြိုစခန်းနှင့်ဆွေတာကျောင်းအထိုင်ချစစ်သားများကိုဘုံကျေးတိုက်ခိုက်ကစစ်ကွေးနှကောင်တည်ဆုံသည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့တင်နောက်တင်စကိုင်းတိုင်းကပလူမြို့နယ်အတွင်ဝင်ရောက်လာသောစစ်တပ်စစ်ကြောင်းကိုတိုက်ခိုက်ကစစ်ကွေးလေးကောင်တည်ဆုံပြီးစစ်ကွေး29ကောင်တရရရှိကစစ်ကြောင်းစတင်ထွက်ခွာချိန်မှစပါကစစ်ခွေ40နဲ့50ကြာတေဆုံးသည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့တင်နောက်တင်ပကူတိုင်းမင်းလာမှာပီတူစစ်တင်တန်းပေးနေစဉ်အချင်းချင်းပစ်ခတ်မှုဖြစ်ပွားတင်တန်းသားနှကောင်းတရရရှိတယ်ဟုသိရှိရပါတယ်။ချက်လိုက်တာကွာ။ကောင်းလိုက်တဲ့တင်နောက်တင်ချန်ပီတောင်ပိုင်းရှိဆိုင်မြို့မှာစစ်တန်းထွက်မှုငင်းဆန်တဲ့PNOP 2012ကိုစစ်တပ်ကတပ်ဖြတ်ခဲ့တယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တင်းပညာယူကြပေါ့။နောက်တင်းရခိုင်ကမြို့ငါမြို့အေအေထင်းချောင်းမှုအောက်ရောက်ပြီးစစ်ရဲရင်ခုနစ်စီးနဲ့ရဟိုင်းရင်တစီးတို့ကိုပိချဖြတ်စီနိုင်ခဲ့တယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တင်းနောက်တင်းအနာတင်ကလာတုံးနှစ်အတွင်းစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အယက်တာကိုရာကျော်တေဆုံးသည်ဟုသိရှိရပါတယ်ငါလုံးမတက်စခွေးတွေ February 17ရက်နေ့ရက်အထူးတင်ကတော့ဒီလောက်ပါပဲကေတာဆိုရင်တော့ဇိုမေလင်ကပီတူစစ်ဖိတ်ခေါ်မှုအကြောင်းပြောသွားတာကိုတစ်ချက်လုံးနောက်ထောင်ကြည့်အောင်ဒီနေ့မှာတော့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအနေနဲ့ပီတူစစ်မှုထမ်းဥပဒေအနာတီသည့်နေ့ရက်သတ်မှတ်ခြင်းအမိန့်ကြေညာစာကိုကြေညာခဲ့ပါတယ်ပီတူစစ်မှုထမ်းဥပဒေဆိုတာကတော့ယခုမှအသက်ပြထမ်းလိုက်တဲ့ဥပဒေမဟုတ်ပါဘူး။ကျွန်တော်မြန်မာနိုင်ငံမှာ1959ခုနှစ်တက္ကသိုလ်အတိုင်းပြည်သူ့စစ်မှုထမ်းဥပဒေဆိုတာရှိပါတယ်။အဲဒီနောက်နိုင်ငံတော်အေဂျင်တာရိုင်းနဲ့ပြည်ပြည်ကောင်စီလက်ထက်မှာ2010ပြည့်နှစ်နိုဝင်ဘာလထဲမှာဥပဒေအမှတ်29မြေဆောင်2010နဲ့ဒီ1959ပြည်သူ့စစ်မှုထမ်းဥပဒေကိုပြင်ဆင်ပြီးတတ်မှတ်ခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဒီနေ့အဖြစ်ပြောရမယ်ဆိုရင်တော့ဒီပြည်သူ့စစ်မှုထမ်းဥပဒေမှာအခန်းရှိခန်းပါပါတယ်။အခန်းရှိခန်းထဲမှာအရေးကြီးတဲ့အရာဝဲထုံထုတ်ပြီးလို့လို့ပါတယ်။ခန်းထဲမှာတော့စစ်မှုထမ်းရမယ့်ကာလတွေဒီစစ်မှုထမ်းရမယ့်ကာလတွေမှာစစ်မှုထမ်းရမယ့်အသက်အရွယ်တွေကာလတွေစစ်မှုထမ်းရမယ့်အသက်အရွယ်နေများနိုင်ငံသားတိုင်းမျိုးသားဆိုရင်အသက်18နှစ်ပြည့်ပြီး35နှစ်မကျော်သေးတဲ့လူတွေအမျိုးသမီးဆိုရင်အသက်18နှစ်ပြည့်ပြီး28နှစ်မကျော်သေးတဲ့လူတွေဖြစ်ပါဟုတ်ကျွမ်းကျင်ပညာရှင်တွေများအနေနဲ့တော့အမျိုးသားအသက်18နှစ်ပြည့်ပြီးအသက်45နှစ်မကျော်သေးတဲ့လူတွေအမျိုးသမီးအသက်18နှစ်ပြည့်ပြီးအသက်35နှစ်မကျော်သေးတဲ့သူတွေအားလုံးဒီစစ်မှုထမ်းဆောင်ဖို့အတွက်တာဝန်ရှိပါတယ်စစ်မှုထမ်းဆောင်ရမယ့်ကာလကတော့24လနှစ်နှစ်ဖြစ်ပါတယ်ကျွမ်းကျင်ပညာရှင်များအနေနဲ့36လ3နှစ်ဖြစ်ပါတယ်ဟုတ်ဒီပြည်သူစစ်မှုထမ်းဥပဒေပြထားတဲ့အဓိကဒီပဲချက်ကတော့နိုင်ငံသားတိုင်းဟာပြည်ထောင်စုမပြိုကွဲရေးအတိုင်းအတာစီလုံးညှမှုမပြိုကွဲရေးအချုပ်အခြာအနာတည်တံ့ခိုင်လေရေးဒုသရဝင်အရေးသုံးပါးကိုစောင့်ထိန်ဖို့တာဝန်ရှိပါတယ်။ဒါကြောင့်မလို့ဒီဟာတွေကိုစောင့်ထိန်ဖို့တာဝန်ရှိရတဲ့အညီစစ်ပညာသင်ကြားဖို့နဲ့နိုင်ငံတော်ကာကွယ်ရေးအတွက်စစ်မှုထမ်းဆောင်နိုင်ရန်ပြထမ်းထားတဲ့ဥပဒေဖြစ်ပါတယ်။ဒါ့အပြင်နိုင်ငံသားတွေရဲ့ပြည်သူ့ဘုံအခြေခံဥပဒေ2008ခုနှစ်ပြထမ်းချက်မှာနိုင်ငံသားတွေရဲ့မူလတာဝန်ဝတ္တရားတွေရှိပြီးဖြစ်ပါတယ်။အခြေခံဥပဒေပုံမှန် 385 မှာတော့ပြည်အောင်စုသမ္မတမြန်မာနိုင်ငံတော်ရဲ့လွတ်လပ်ရေးအချုပ်အခြာအာဏာနဲ့နေမြေတည်တပ်ခိုင်မြဲတဲ့အတွက်ကာကွယ်စောင့်ရှောက်ရေးသည်နိုင်ငံသားတိုင်းမှာတာဝန်ရှိတယ်လို့ပြောထမ်းထားပါတယ်။ပုံမှန် 386 မှာတော့နိုင်ငံသားတိုင်းသည်ရပြီရပြီဒီလောက်ဆိုသူပြောတော့တာရှိတယ်ဒီလောက်ဆိုရပြီနော်။တခြားနိုင်ငံတိုက်ဖို့လည်းမဟုတ်ဘူးပြည်သူချင်းချင်းတက်ဖို့ကိုနေတာ။နောက်စခွေတွေမရှိတော့လို့အဲခိုပါခိုပါရတယ်တွေ့ချင်းတော့သွားကြနော်သူတို့ကောင်းကောင်းပညာတွေကိုသွားတင်ကြပြီးမှလက်နက်တွေရမှအလင်းကိုသွားဝင်ကြအဲ့ဒါအကောင်းဆုံးပဲလေကျွန်တော်တို့အတွက်အေးဆေးပဲကြိတ်တယ်လို့မျိုးခေါ်လိုက်
ဒီအကြောင်းနဲ့ပတ်သက်ပြီးကိုနေမျိုးရင်းပြောသားတဲ့စကားကိုတစ်ချက်လောက်နောက်ထောင်ကြည့်အောင်ဒီနေ့ညတက်လာတဲ့ပြည်သူ့ဥပဒေစစ်မှုထမ်းဥပဒေဖျားထားတဲ့တည်င်းလေးကိုကြားလိုက်တာနဲ့ထားခုံမိမတက်ကိုဝန်တာသွားတယ်လို့ပြောရပါလိမ့်မယ်တော့ဘာ။ဘာကြောင့်လဲဆိုတော့မင်းအွန်လိုင်းကနာအီဂျန်တရားရေးနဲ့ကောင်စီလက်ထက်က2010တုန်းကပြဋ္ဌာန်းခဲ့တဲ့ပြည်သူ့စစ်မှုထမ်းဥပဒေကိုဒီနေ့ကစပြီးအသက်ဝင်တယ်လို့ထုတ်ပြန်ကြေညာလိုက်တာကျွန်တော်တို့တအားကိုဝန်တာပါတယ်။ဘာကြောင့်လဲဆိုတော့လက်နက်မရှိလို့နော်ဖက်စစ်ငရဲခွေးတွေကိုနာကြီးလို့အားကြီးလို့စိတ်တူအန်ကျိတ်ပြီးမျိုးတိတ်နေရတဲ့လူငယ်လူရွယ်အများစုကြီးကိုတရားဝင်လက်နက်ရရှိခွင့်ရလာမှာမဟုတ်တော့ပါပဲ။အဲ့တော့အခုမြေပြန့်တွေမှာမြို့ပြတွေမှာလူငယ်မျိုးများစွာဟာကျွန်တော်စီလက်ချိတ်ဆက်နေရရှိတယ်ဒေါ်လိုင်းတပ်ဖွဲ့တွေရှိသူသွားချင်းလောအကြီးလို့တော်တော်ဒေါ်လိုင်းတပ်ဖွဲ့တွေမှာလက်နက်တွေဝယ်ဖို့တော့ခက်ခဲတယ်ရှိဆိုတော့စိတ်တက်ကအပြည့်ဖြစ်နေတဲ့လူငယ်လူကြီးတရားလုံးကိုတရားဝင်စစ်မှုထမ်းရမယ်ဆိုပြီးဆင့်ခေါ်လိုက်တော့တကြောင်မလို့အကျွင်းကြံရဲ့ရဲ့ပဲကြံတော့တဲ့ဖက်စစ်အကြမ်းဖက်လက်ပါစီရင်ပါပြီးသားသူတွေနေရာမှာသွေးတစ်တွေလောင်းဖို့လူတစ်တွေနဲ့အစားထိုးဖို့ကျွန်တော်တို့အားလုံးအဝင်ကွင်ကြဖြစ်လာပြီးမင်းအွန်လိုင်းအတွက်လည်းသူ့ချုပ်ကွက်နဲ့သူသူမြောက်မြင်းနဲ့သူပြန်ချီခံရတော့မှအချိန်ရောက်ပြီဖြစ်တယ်။ဒါပေမဲ့လူငယ်တုတွေထဲမှာတော့အခုမဖြစ်မနေစင့်ခေါ်ခံရပြီ။ချက်ချင်းတော့ပါလာမှာမဟုတ်သေးဘူး။ငွေပေးနိုင်တဲ့ကောင်စစ်ဘုတ်ချုပ်တွေနဲ့ပလဲနံပါတ်တင်းတဲ့မိသားစုတွေကလူတွေသူတို့ကတော့လောလောဆယ်နောက်ချန်နေ ਉ မှာပေါ့။တာမန်ဒီမိဘတွေအာမပေါက်ပွားလာတဲ့လူငယ်တွေကတော့အခုမဖြစ်မနေအတင်းဆွဲသွင်းပြီးတော့အတင်းအတပနောက်ွယ်ကတနက်နဲ့ချိန်ပြီးတော့စစ်တိုက်ဖို့ခိုင်းခံရတော့မယ်။အဲ့တော့ရဲရင်ပါစားပြီးတော့ပြည်သူစစ်ဆာစုဆောင်းခံရပြီဆိုကြတဲ့ကငါဒီတော်လန်ရေးအတွက်လက်နက်တပ်ဆင်ခွင့်တရားဝင်ရလာပြီဖြစ်တယ်လို့သဘောပိုက်ပြီးတော့စုဆောင်းနေတဲ့ဝင်လိုက်ကြပါရတဲ့ဒီလမ်းလေးနဲ့ကျွန်တော်တို့ရေဒီယိုတွေအစီအစဉ်တွေအခြေအနေတွေကနေပြီးတော့အတင်းအဓမ္မစုဆောင်းခံရတဲ့လူငယ်မျိုးဆက်တွေကိုဘာပါဘလို့လုပ်မလဲဘလို့စုဖွဲ့မလဲဘလို့အခြေအနေမှာချိန်တန်းခိုက်တဲ့အရေးတွေအတွင်းနဲ့အပြင်ဟန်ချက်ညီတွဲသွားမလဲကျွန်တော်တို့စနစ်တကျစီစဉ်ပေးပါမယ်အားလုံးအရာအားလုံးကအသက်နဲ့ရင်းပြီးသွားကြမယ်စစ်ခင်းသောလမ်းဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့လည်းအသက်အန္တရာယ်နဲ့ရင်းပြီးအလုပ်လုပ်နေတယ်မျိုးဆက်သစ်တွေလည်းပဲအသက်အန္တရာယ်နဲ့ရင်းပြီးတိုင်းပြည်အနာဂတ်ကြီးကိုအထူးထူးဆစ်ကြမယ်မင်းအွန်လိုင်းအတွက်ကတော့နောက်ဆုံးအကွက်ထုတ်သုံးနေဒီနောက်ဆုံးအကွက်ကိုကျွန်တော်တို့အတွက်နိုင်ကွက်ဖြစ်ပြောင်းနိုင်ဖို့စစ်မှုထမ်းဥပဒေပြဋ္ဌာန်းလိုက်ပြီဆိုတဲ့အချက်ဟာတက်လန့်ခရာသားပဲဖြစ်ပါတယ်အဲ့တော့လေးလပိုင်းမတိုင်ခင်ဒီတစ်ပတ်နှစ်ပတ်တစ်လတော့တည်းမှာအတင်းကာရောစစ်မှုထမ်းစစ်တင်တန်းတွေကိုလေးဘက်လောက်ပြီးစစ်စင်ရေးအတင်းလှုပ်လောက်တော့မှဖြစ်တဲ့အတွက်ကြောင့်ဒီလေးလပိုင်းမတိုင်ခင်မှာကျွန်တော်တို့နိုင်ငံသားအားလုံးအတင်းအဓမ္မစုဆောင်းခံရတဲ့နိုင်ငံသားအားလုံးလက်နက်ကိုစီကင်ပြီးရတဲ့နေရာကမြိုင်မြိုင်ဆန်ဆန်ကြီးဖက်စစ်ခွေးတွေကိုတုတ်တင်ကြဖို့အချိန်ရောက်ပါဒါပဲမကြခင်ကျွန်တော်တို့အွန်လိုင်းနေနေရာနှံ့မှာအတူတူထူဖို့အချိန်ကြရောက်လာပါပြီဒါပေမဲ့ဆိုတာကလက်နက်ကိုလက်ဝယ်ရောက်ရှိလာတဲ့အခါမှာဖြစ်လာတတ်တဲ့သဘောတောကြောင်ထားတာတွေလက်နက်ကိုအလွယ်သုံးစားလုပ်တာတွေလက်နက်ကထွက်တဲ့တနပြောင်းကအာလာကိုမမောလာတာတွေကိုတော့ကျွန်တော်တို့မျိုးဆက်သစ်တွေလက်ထက်မှာလုံးဝထပ်မံတမိုင်းတပီးဘီးတပတ်ပြန်မလဲဘူးလို့ရတယ်လို့တော့ကြိုးပြီးတတိပေးပြစီရှေ့ဆက်ပြီးဘာလုပ်တင်တယ်ဘာလုပ်ကြမယ်ဘာလို့လုပ်ကြမယ်ဆိုတာလေးကျွန်တော်တို့တတ်နိုင်သမျှဝိုင်းဝန်းအဲကြိုးပမ်းပြီးတော့တင်ဆက်သွားပေးပါမယ်စီစဉ်သွားပေးပါမယ်ချိတ်ဆက်ခေါ်ထုတ်ပေးသွားပါမယ်ရဲရဲကြီးသာတနက်ကင်လိုက်ကြပါခင်ကြီးလေးတို့ရေပြောရအောင်ကွာပြောရအောင်ဒါပဲလေအဲ့ဒါမှကြိုက်တာကျွန်တော်အဲ့ဒါမှကြိုက်တာကွာနော်ကဲနောက်ဗီဒီယိုဆိုရင်တော့ကုစီကောဘယ်လိုပြောသွားမလဲအော်မာတွေအတွက်တည်င်းကောင်းကြီးပြောပြမယ်ကွာနော်ပြောချရတယ်ကွာတက်မတော်ကအလိုရှိတည်တဲ့အခုနော်စစ်မှုထမ်းဥပဒေကိုမင်းအောင်လှိုင်ကအတက်တွင်းလိုက်ပြီဒီဥပဒေရအစတည်းရှိတယ်ဒါပေမဲ့အတက်မတွင်းတော့အခုမင်းအောင်လှိုင်ကအတက်တွင်းလိုက်ပြီဆိုပြီးတော့ဘာကျင်ညာတဲ့ဆိုတော့ပြည်သူစစ်မှုထမ်းဥပဒေဆိုပြီးတော့တာဝန်ထမ်းဆောင်ရမ်းနီသူများမှာတဲ့အသက်18နှစ်မှ35နှစ်ထိအမျိုးသားအလုံးယောက်ျားလေးဖြစ်ရင်18ကနေ35ဒါပေမဲ့ပညာရှင်ဖြစ်လို့ရှိရင်တဲ့18မှ45ထိမဖြစ်မနေစစ်မှုထမ်းရမယ်အမျိုးသမီးဖြစ်လို့ရှိရင်တော့တာမန်လူဆိုရင်18ကနေ28ထိနော်အခုနော်စစ်ကောင်စီဘောမှပြီးတော့ပညာတွေဘွဲ့တွေယူထားလို့ရှိရင်တော့တဲ့နော်18နှစ်မှ35နှစ်အထိအမျိုးသမီးတွေစစ်မှုထမ်းရပါမယ်တဲ့ဗျာကဲနော်တိုင်းပြည်မှာနော်မြမတ်တပ်မတော်ကြီးကနေတင်အားအလိုရှိပါတယ်တဲ့မင်းအောင်လှိုင်ကလက်နက်တင်လှူတာမဟုတ်ဘူးပ
ဘောမတွေကထတ်လူအောင်မယ်เนาะကျေးဇူးအရန်တင်တယ်လာခဲ့ပြစ်မှတ်တွေအများကြီးရတာကွာဟုတ်တယ်မလားကဲအဲ့တော့ကျွန်တော်တို့တွေဘာလုပ်ကြမလဲအဲကျွန်တော်တို့ဗမာန်ကျွန်တော်တို့ဗီဒူတွေဆိုရင်တော့ဘာလုပ်မလဲเนาะဘလို့တုတ်ပြန်မလဲဒါတွေကနောက်ထပ်ဗီဒူဖိုင်တစ်ခုနဲ့ကျွန်တော်တို့ပြောပါမယ်ကိုယ့်ဘက်ဒီတဲ့အတွက်အခုလောဆယ်ဒီဗီဒူဖိုင်လေးကတော့เนาะဘောမတွေအတွက်တင်းကောင်းလေးပေးတာเนาะကျွန်တော်တို့ဘက်ကဘလို့တုတ်ပြန်မလဲဘလို့ပုံစံကြီးတွားမလဲဆိုတာတော့ကျွန်တော်ဒီတဲ့အတာတင်ပေးပါမယ်လောဆယ်ဒီဗီဒူဖိုင်ကတော့ဘောမတွေကိုတက်ရော်တဲ့ဗီဒူဖိုင်ဖြစ်ပါတယ်เนาะစစ်မှုထမ်းကြပါတော့เนาะမဖြစ်မနေဟုတ်တယ်မလားเนาะကျွန်တော်တို့မင်းအောင်ဟန်ရလက်နဲ့ဒီအပုံလိုက်ပေးရုံမဟုတ်ဘူးအခုစစ်တပ်ထောက်ခံတဲ့ဘောမတွေကိုလည်းထိုးကြွေးမှာနော်မပူနဲ့အခုမင်းအောင်ဟန်ရအစီအစဉ်ကဘာလဲဆိုတော့အခုလက်ရှိကုံဆုံးသွားတဲ့သူ့မှာတန်တန်းအင်အားကနော်ငါးသိန်းရှိတဲ့စစ်တပ်ကြီးကတသိန်းနောက်နှစ်သိန်းနောက်ပြုတ်နေပြီနော်အစတည်းကငါးသိန်းမပြည့်တာအခုသိန်းနောက်ချီပြီးတော့ထပ်ပြီးတော့ပြုတ်ထားပြီဆိုတော့အဲ့ဒီပြုတ်ထားတဲ့အရေးအတွက်ကိုပြန်ဖြည့်ဖို့အတွက်လက်ရှိပြည်သူတွေအားလုံးကိုဆွတ်ဆုပ်လိုက်တာပြီးလို့ချင်းကံကြောက်ကြောက်မိကျုံမောင်းပြက်တနတ်ကိုပေးကင်ခိုင်းပြီးတော့စစ်မြေပြင်ကိုလွှတ်လိုက်မယ်ကျွန်တော်ပြောတာမယုံကြည်စစ်မြေပြင်ရောက်လို့ချင်းအဲ့ဒီလူတွေကိုအရှိန်နေလူသားတိုင်းဖြစ်ကာလိုက်မယ်လူသားတိုင်းဖြစ်ကာပြီးတော့လက်ရှိသူတို့စစ်ရဲကျွမ်းကျင်တဲ့သူတို့ရဲ့စစ်သားတွေစစ်ကောင်စီအမာခံတပ်သားတွေသူတို့အတေခံတိုက်ပေးမဲ့ကောင်တွေကိုအနောက်ကနေပေးတိုက်ခိုင်းမယ်အဲ့တော့ကျွန်တော်ဒီတိုင်းတိုင်းလက်နက်ကင်တွေဒီ PDF တွေကပြစ်မယ်ဆိုရင်အရင်ဦးဆုံးအဲ့အရှိန်ကတက်လာတဲ့လူသားတိုင်းကိုအရင်ဖြိုရမယ်ဖြိုပြီးမှသူတို့စစ်ကောင်စီအမာခံစကန်ဒီကိုကျွန်တော်တိတ်လို့ရမယ်ရှင်းချင်းပြောရင်တော့သူ့မှာကာစရာလူဘာမှမရှိတော့ဘူးเนาะသူ့နိုင်ငံသူ့ပိုင်နဲ့လက်နက်မှန်တမ်းနဲ့ထုတ်ပေးပြီးတော့သူ့ရဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေတိုက်ခိုင်းတာတယ်တိုင်းနာ EEO နဲ့ PDF တွေတိုက်လို့မနိုင်ဘူးအဲ့တော့သူ့မှာတိုက်စရာနောက်ဆုံးလက်နက်ဒီလူသားတိုင်းပဲရှိတော့တယ်အဲ့ဒီလူသားတိုင်းလှုပ်ဖို့အတွက်စစ်မှုမထမ်းမနေရဆိုတဲ့ဥပဒေကိုပြတန်းလိုက်ပြီးတော့ရုပ်မာလိုက်တာပဲအဲ့တော့မင်းတို့စစ်တပ်ကိုလက်ခုပ်တီးတယ်စစ်တပ်ကိုထောက်ခံတယ်ဆိုတဲ့ဘောမတွေမင်းတို့သေဖို့တာပြင်ထားလိုက်ပြီးတော့နော်အရှိရနေမင်းတို့ထိုးကြွေးမှာအခုပြူစောတီးဆိုတာလည်းအဲ့ဒီဟာပဲနော်ပြူစောတီးတွေကိုမီးကျိုးမောင်းပြတ်တက်ဆင်ပေးတယ်နော်မင်းတို့ကြည့်မင်းတို့ပြူစောတီးစစ်တပ်ထောက်ခံတဲ့ကောင်တွေကိုပြူစောတီးဖွဲ့တယ်မင်းတို့လက်နက်ကောင်းကောင်းထုတ်ပေးလာအဲ့ဒါအဖြေပဲဟုတ်ဟုတ်မင်းတို့အဘကလေရှင်းရှင်းပြောရင်ခိုင်းနဲ့ခိုင်းကောင်းနဲ့နွားကောင်ကျိုးတောက်လေးကျွေးပြီးတော့ရေလေးတိုက်ပေးလိုက်တာနော်အဲ့တော့ပြူစောတီးဆိုတာအရှိရနေလူသားတိုင်းလောက်တာဒါဟုတ်တဘောပါသွားတဲ့အတွက်နောက်ထပ်စစ်မှုမထမ်းမနေရဆိုတဲ့ဥပဒေနဲ့ဒါလုတ်လိုက်တာအဲ့တော့ဒီဥပဒေထုတ်တဲ့ဟာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောရမယ်ဆိုရင်တော့ဒီဥပဒေကတရားဝင်လားမင်းတရားမဝင်ပါဘူးဘာဖြစ်လဲ CRPH ကကျွန်တော်2008အခြေခံဥပဒေကိုဖျက်သိမ်းလိုက်ပြီးဆိုတော့တရားဝင်ကြေညာထားပါတယ်ဒါကြောင့်မို့လို့ဒီဥပဒေဒီကျွန်တော်တို့တော်လှန်ရေးဘက်ကကြည့်မယ်ဆိုရင်လုံးဝတရားမဝင်ပါဘူးနော်တေတံကြခံပြီးသားလူတယောက်ကနော်မင်းအောင်နိုင်ဒီနိုင်ငံတော်ပုံကံမှုကိုကျူးလွန်ထားတဲ့သူအဲ့တော့တေတံကျူးလွန်ထားတဲ့ရန်သဝစ်သားတယောက်ကဥဆောင်ပြီးထုတ်ပြန်တဲ့ဥပဒေဒီလုံးဝအတက်မဝင်ပါဘူးနောက်တစ်ချက်နောက်တစ်ချက်ကပြည်သူကိုယ်စားလှယ်တွေရွေးချယ်တင်မြှောက်ထားတဲ့ CRPH ဆိုတာရွေးကောက်ပွဲမှာအနိုင်ရတဲ့ပြည်သူရွေးချယ်တင်မြှောက်ပြီးအနိုင်ရထားတဲ့လွှတ်တော်အမတ်တွေနဲ့ဖွဲ့စည်းထားတာဖြစ်တဲ့အတွက်ဒါဒီပြည်သူအတန်လို့ပြောလို့ရတယ်အဲ့ဒီဒီသူအတန်တွေဖွဲ့စည်းထားတဲ့ CRPH ကနေ2008အခြေခံဥပဒေဒီတော့တရားမဝင်တော့ဖျက်သိမ်းလိုက်ပြီးတော့ကြေညာထားတာဖြစ်တဲ့အတွက်နှစ်အချက်မြောက်ဒီအမိတ်ဥပဒေဒီအမိတ်ဒီတရားမဝင်ပါဘူးเนาะအဲ့တော့ဘလို့ပဲတရားမဝင်ဘူးပြောပြောသူတို့ကလက်နက်နဲ့ချင်းချောက်ပြီးတော့သူတို့ပြောကျင်တဲ့စကားကိုအမိတ်ဆိုပြီးတော့လှုပ်ထင်တိုင်းလှုပ်နေတဲ့ကောင်တွေရှင်းပြောစစ်အုပ်ချုပ်ရေးဆိုတော့အဲ့ဒါပဲတလိမ့်ဆန်ဝါထအဲ့တော့ဒါကိုကျွန်တော်တို့တိုင်းနဲ့လက်နှက်ကိုင်းနေเนาะNUG အပါဝင်ဒီတိုင်းနဲ့လက်နှက်ကင်တွေအားလုံးကဘလို့တုတ်ပြန်မလဲကျွန်တော်တို့ပဲအချမ်းကဒါဟာစဉ်းစားမယ့်အချက်ဖြစ်နေပါပြီခုနှစ်ကပြောသလိုမင်းအောင်နိုင်ကတော့သူ့အချင်းချင်းနဲ့ချနှင်းမှုဝင်မလေးဘူးပြည်သူကိုချနှင်းမှုဆိုတာတော့ပိုဝင်မနေတယ်အဲ့တော့ဒီကိစ္စကိုဒီဘက်အချမ်းကဘလို့တုတ်ပြန်မလဲဆိုတာကိုကျွန်တော်ခေါင်းဆောင်တွေအနေနဲ့စနစ်တကျအကောင့်ထဲပေါ်တင်နေအချိန်ဆိုင်နေလို့တော့မဖြစ်ဘူးလောလောဆယ်ဘောမတွေကတော့နော်ဒါပျော်ပြီးတော့လက်ခုပ်လက်ဝါးပြီးပြီးတော့အေးငါတို့စစ်တပ်ထဲဝင်ပြီးထောင်ဝင်ထမ်းဆောင်မယ်ဆိုပြီးတော့เนาะအခုကဆိုဟိုဟာအပျော်လုံးစို့နေလောက်ပြီးတော့ထင်ပါတယ်เนาะအဲ့တော့တော်လှန်ရေးဆိုတာအဲ့ဒါပဲမင်းအောင်လှိုင်ကလည်းနောက်ဆုံးထွက်တက်ထိအမိတ်ပေးပြီးတော့အားလုံးကိုချနှင်းသွားမှာဟုတ်တယ်မလားပြည်သူဘက်ကလည်းနောက်ဆုံးထိတိုက်လိုက်မယ်အဲ့တော့ဘယ်နေရာမှာကြွားဝါမလဲဆိုတော့လူညီလို့ရှိရင်ဟဲ့ဒီတော်လှန်ရေးကပြီးသွားပြီခုလောက်ဆိုပြည်သူဘက်ကနိုင်သွားပြီလူမညီတဲ့အတွက်အခုချိန်ထိကြံမိခဲ့တာအဲ့တော့ဒီနေ့ဒီအချိန်ကထိတော်လန်ရေးကိုကိုနဲ့မဆိုင်သလိုနေတင့်သေးလားနိုင်ငံရေးဆိုတာ
ကိုလုံးမှကိုစားရတာလားလူတိုင်းနဲ့တက်ဆိုင်တာလားဆိုလာတော့တီးတင်ပြီးဘယ်ဖက်ရက်မလဲအလဲမှာနေလို့တော့မရဘူးနော်ကျွန်တော်ပြောခဲ့ဘူးပါတယ်အလဲမှာရှိတာဒီပဲရှိတယ်လို့ဟုတ်တယ်အလဲမှာနေတဲ့ကောင်းနေညာလို့အဲ့ဒီဒုက္ခဆိုတာဒီနေ့ဒီချိန်အထိမကျွတ်တာတစ်ဖက်ရက်ပလိုက်စစ်တပ်ဘက်ကရက်မလားရက်ပလိုက်ဗျာပြတ်သားလိုက်ငါစစ်တပ်ဘက်ကိုအားပေးတယ်တောင်းမောင်းရင်ဒီစစ်တပ်ဘက်ကမရက်နိုင်ဘူးတော်လိုင်းဘက်အချမ်းရက်လိုက်အလဲကောင်မှနေဖို့မစိုးစားနဲ့အလဲကောင်မှနေတဲ့လူတွေကြောင့်အခုလိုပြဿနာကြီးပေးရှင်နေတာဟုတ်တယ်မလားနောက်ထပ်ဒီထက်ဆိုးမယ်အငတ်ဘေးစိုက်တဲ့အချိန်တွေအထိတောင်မဖြစ်ဝါဘူးလို့ပြောလို့မရဘူးတိလာငါမှရွှေရှိတယ်ငွေရှိတယ်လုပ်ငန်းရှိတယ်ပတ်စံရှိတယ်ဟုတ်လိုက်ရင်မထင်တဲ့အိမ်ဘေးနာအုံးလဲဘုံထောက်ကွဲပြီးတော့တိုက်ပွဲဖြစ်ဝိုင်းအဲ့ဒီရွှေတော့ကြီးထမ်းကိုစီပြောသွားတာလဲတအားမှန်တယ်ဇိုဘိုဟင်းတို့ဂျိုဆူဦးတို့တအားသွားချင်တဲ့လူတွေနော်ငါမင်းဆွေတို့သွားကြဖို့ကွာသူမင်းချင်းတွေထဲမှာလဲပါသွားလို့ဆိုသွားပါကွာရတယ်နော်တနက်ပြေးတဲ့ချိန်မှာထွက်ပြေးလို့ရတာဘယ်စီပဲဒါနော်အေးစီပဲစစ်ခွေးတွေရှုံးနေပြီဆိုတော့ကိုအေးဒါမှပြတာတာစစ်ခွေးတွေမရှိတော့ဘူးဆိုတော့ကိုအေးဒါမှပြတာတာဟုတ်ကဲ့ပါဒီနေ့တော့ဒီလောက်ပါပဲနော်ချေဦးများချစ်တင်ပါတယ်ကျမကြီးခုစိတ်ကြပါ I love you all